NRI ဆိုရလက်ထက်မှာအင်ချမ်ရခန့်ကဏ္ဍတွေဟာကျဆင်းလာတဲ့အတွက်အစိုးရအနေနဲ့စိတ်ကောင်းစေတနာနဲ့လုံရဲကန့်ရဲရှိဖို့လိုအပ်ကြောင်းမြန်မာနိုင်ငံအင်ချမ်ရဝန်ဆောင်မှုအသင်းဒုတိယဥက္ကဋ္ဌဦးတန်းဦးကပြောကြားလိုက်ပါတယ်။ဒီအကြောင်းလေးတည်းရမှာကခက်တမဲ့လေးဟိုပြောလိုက်ပြီးတဲ့ကိစ္စကြောင့်စီစစ်ဖို့လိုရဲ့ဇလိုက်ကြီးတွေကလည်းအင်မတ်ဒင်းနေပြန်ပြီးတော့မှာဟိုတော့မဖြစ်ရတဲ့အဆောင်လေးလုံးနဲ့တော့ဒီလိုဆန်းဖြစ်သွားတာနော်။ဒါတော့စေတနာနဲ့လုပ်တဲ့ကိစ္စကိုဒီလိုဖြစ်စေအင်ချာမီဆိုတာကမြေတစ်ခုရဲ့ပုံလုံးရင်းတစ်ခုရဲ့ပုံနော်တိုက်တာအဆောက်အဦတိုက်တာအဆောက်အဦကရေမောကတိုက်ခန်းနေပါတယ်တိုက်ခန်းမှာမဟုတ်ရေမောဆက်ပြီးတိုက်ခန်းနေပါတယ်အခုနောက်ပိုင်းဆောင်နေတာဟဲ့တဲ့ဒီပါတယ်ဘာလို့တော်လီမီနေတာဆက်နေကြတယ်ပေါ့ဒါကြီးအကုန်လုံးကတစ်ခုတုံဆိုင်ကျန်တဲ့ဟာတွေကတုံဆိုင်ပါဘယ်လိုဒါပေမဲ့ကျွန်တော်ပါလို့ဆိုတော့လက်ရှိအစိုးရတက်လာတဲ့အခါမှာနော်ရင်းနှုံးကအမိသားရဲ့ရန်နေရာစီဝိုင်းအခြေခံအဆောက်အဦရဲ့ပြင်းပြင်းထန်တာတွေကိုဆန္ဒစွန်ပြီးတော့ဝေဒမီတင်မှုလုပ်တဲ့ကိစ္စတွေနောက်တစ်ခုကပြင်းပြင်းထန်တာတွေကိုအချိန်နဲ့တည်ငြိမ်ပေါ့ဖြစ်တဲ့ဖြစ်တဲ့အချိန်မှာမလုပ်ကြဘူးဒါစီဝိုင်းတုံ့ပြန်မှုဖြစ်တဲ့အချိန်မျိုးတွေကိုတော့တက်ရတယ်။ဟိုဒါရီယာနဲ့ပြင်ဆင်ဖို့အင်္ဂါကြီးတွေလို့ရတယ်။တို့ရင်းကဆန္ဒပြတိုင်းကကလုံးလို့အောင်ဆိုလို့ရှိရင်တိုက်ကြီးခုမျိုးပါတိုက်ခံဆိုတော့ရှိမှာလုံးဆက်ရှိတော့စေနာမှန်ရင်ဒေးလို့ရလုံးဒါပြင်လက်ရှိအစိုးရစတင်တက်လာတဲ့အချိန်ကာလထဲမှာအထက်မြင့်အဆောက်အုံဆောက်လုပ်တာတွေကိုကန့်သက်စီစစ်ခဲ့တာကြောင့်အင်ချမ်းမြေကဏ္ဍဟာအရောင်းဝယ်ပုံမကျဆင်းခဲ့ရကြောင်းလည်းအင်ချမ်းမြေလုပ်ငန်းရှင်များအတိုင်းအဝိုင်းကသုံးသပ်ပြောဆိုမှုတွေလည်းရှိနေပါတယ်